ဝမ်းချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာဝမ်းချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေတဲ့လာစဉ်ရတဲ့အရာတွေကိုထုတ်လင်းပေးလဲရှိပါတယ်ကျွန်တော်တို့အပမင်းသိင်္ဂါရဲ့တပည့်ရင်အောင်ခင်မင်းဖြစ်ပါတယ်ဒီတစ်ပတ်ဩဂုတ်လ16ရက်ကနေပြီးတော့22ရက်နေ့အထိတနင်္လာနေ့ဝေဖွားသူများတနင်္လာသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော်မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့တနင်္လာနေ့ဝေဖွားသူတွေဟာအများနဲ့မတူကျွန်တော်တကူကြီးတကာရလေးနေနေရတတ်တယ်အဲ့တော့လုံးသမားအလုပ်တွေရှိတယ်ဆိုလဲလုံးသမားအလုပ်တွေလုပ်တယ်ဆိုလဲအားလုပ်တွေကကျွန်တော်တို့လွဲချောက်ကုန်နေမယ်ကျင်းနေအလုပ်ရမယ့်ဟာမျိုးမရတာမျိုးကျင်းနေငုံဝင်မဲ့ဟာမျိုးမဝင်တာမျိုးကျင်းနေအလုပ်ကြီးဆက်ကောင်းမဲ့ဟာမျိုးတွေကျွန်တော်တို့လွှဲချောက်ကုန်တာမျိုးတွေဖြစ်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ရမလေးတွေကျွန်တော်လက်မတင်ပဲလက်လွတ်သွားတဲ့ရက်တွေဖြစ်နေတယ်အဲ့တော့ပြောရမယ်ဆိုရင်ဒီလိုရက်မျိုးတွေမှာတနင်္လာနေ့မွေးဖို့တနင်္လာနေ့မွေးဖွားသူတွေဟာကျွန်တော်တို့မကြမ်းသာမဖန်တော့ကျွန်တော်တို့ဒုက္ခလေးတွေတွေ့တဲ့အချိန်လေးတွေဖြစ်ပါတယ်အဲ့တော့မမျှော်လင့်မဲ့ကျွန်တော်တို့အမှားမှန်ယုံလေးတွေလုံးမိတတ်တယ်မမျှော်လင့်မဲ့နဲ့ကျွန်တော်တို့ဆုံးရှုံးမှုတွေဖြစ်တတ်တာကိုတတိထားမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဖြစ်မဲ့လို့ထင်တဲ့ကိစ္စတွေကိုယ်ကပြောသလိုမဖြစ်ဘဲနဲ့လွှဲချောက်တတ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့သူများကိုအကူအညီမတောင်းနဲ့သူများကိုအပူမကန့်နဲ့သူများကိုကျွန်တော်တို့အားကိုးမချတဲ့ရက်တွေဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရင်းနှစ်သူဝါကူထိုးဆိုတဲ့အတိုင်းပဲကျွန်တော်အကူအညီတောင်းနဲ့အကူအညီချတဲ့သူကပို့ပြီးတော့ကိုယ်ဒုက္ခရောက်အောင်ထပ်ပြီးဒုက္ခတွေပေးတတ်တဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာအရေးကြီးတဲ့ကိစ္စတွေစတင်လုပ်ကိုင်ပြုမှုပြောဆိုမယ်လုပ်ငန်းတွေစမယ်လို့လုပ်ငန်းတွေတိုးချဲ့မယ်လို့အလုပ်နေရာတွေပြောင်းမယ်လို့ရှင်နေမြုံနေမယ်လို့ဆိုရင်မလုပ်တဲ့ရက်တွေဖြစ်တယ်။လုပ်ရင်လည်းမအောင်မြင်တဲ့အခြေအနေတွေရှိနေပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္လာနေ့မွေးဖွားသူတွေအနေနဲ့ဘာလေးနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာလေးနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတာကိုပြောပြမယ်။အဲ့တော့ဘာလေးနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်ဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးစားပျိုးရေးနဲ့ပတ်သက်တဲ့ကိစ္စမျိုးစားတော့ကုန်စားတော့ဆိုင်နဲ့ပတ်သက်တဲ့ကိစ္စမျိုးဆန်တို့စီတို့စီတို့စားတို့နဲ့ပတ်သက်တဲ့ကိစ္စမျိုးဆိုင်ငန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆက်တူဆက်ဖက်ကိစ္စမျိုးတွေစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေနောက်အိမ်ချောက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေဥပဒေအုပ်ချုပ်ရေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအုပ်တို့အင်းတို့အေးအေးတို့အချိုရီတို့နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်တိုင်းတော့ထူးထူးခြားခြားအောင်မြင်အဆင်ပြေနဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်အဆင်ပြေပြီးဘာရင်းနဲ့ပတ်တိုင်းတော့ကျွန်တော်တို့တရီထားရလဲဆိုတော့ညီနဲ့ပတ်သက်တဲ့ကိစ္စမျိုးအမွေနဲ့ပတ်သက်တဲ့ကိစ္စမျိုးအမွေလိုပစ္စည်းမျိုးတွေပရိဘောဂပစ္စည်းတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စတွေကြောက်တို့ကားတို့ငါတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကိုင်းတို့ငရုတို့နဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအလူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့တရီထားပြီးလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာရောင်းချင်တဲ့ပစ္စည်းတွေရှိလို့တခုရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ခန်းကောနှညွန့်ရယ်ကျွန်တော်မင်းမျိုးငါးခွင့်ရအဲ့နှစ်ခုနဲ့ပေါင်းပြီးတော့ရောင်းချင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့အထီရိုက်ခောက်ပေးမယ်ဆိုရင်ကောင်းချင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့အိမ်တော်ရှိသူများဖို့အိမ်တော်ကြီးအဆင်မပြေတာလေးတွေဖြစ်တတ်တယ်ညှိမြာနှိုင်းမြာလေးတွေဖြစ်တတ်တယ်ပြောမြန်ဆိုမြာလေးတွေဖြစ်တတ်တယ်အဲ့တော့ချစ်သူကြီးစားတွေဖို့လည်းဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့လမ်းခွဲရတာတွေမဖြစ်မစွာလို့လေးနဲ့တယောက်နဲ့တယောက်ကျွန်တော်တို့အကောင်းမမြင်ပဲတယောက်နဲ့တယောက်ကျွန်တော်တို့ညုံညင်ပြီးတော့လမ်းခွဲရတာမျိုးတွေပြတ်တာမျိုးတွေဝေးသွားတာမျိုးတွေညှိမြနှိုင်းမြတွေဖြစ်တတ်တဲ့ရက်တွေဖြစ်နေပါလေအဲ့တော့ဒီရက်တွေအတွင်းမှာတနင်္လာနေ့မွေးဖွားသူတွေအနေနဲ့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေခန်းနံပါတ်တွေကျွန်တော်ရွေးချယ်မယ်လို့သုံးမယ်လို့အသုံးပြုမယ်လို့ဆိုရင်တနင်္လာသားသမီးတွေအတွက်အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဟာ1349ဆိုတဲ့ခန်းနံပါတ်ကအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်တော့ကျွန်တော်ဗာတတိထားရလဲဆိုတော့ခါရုခြေရုနဲ့ပတ်သက်တာလေးတွေတော့တတိထားရရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတခုအရေးကြီးတဲ့ကိစ္စလေးတွေရှိလို့လှူရင်တန်းကျင်လို့ဆိုရင်ကျွန်တော်ဘာလို့အောင်လဲဆိုတော့အိမ်ဖះမှာပဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအုံနှုတ်ခေါ်ဆက်တဲ့ပွဲလေးလေးနဲ့ကတ်လှူပြီးဆုတောင်းလိုက်ပါခင်ဗျာတနင်္လာနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေ